မြန်မာနဝချင်းတွေကိုအစစ်တဆိုင်အားပေးနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမယဇလန်းကောင်းလေးတို့ကိုနေ့စီရွေးချယ်တိဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနာဆင်ရမယ့်ဇလန်းလေးကတော့စာရေးဆရာနောင်ယိုစေးတက်ရေးသားထားတဲ့ဒေါ်ဘီဒါဘီငထွားနဲ့စကူရမြောက်ရဲဘက်သားဇလန်းအပိုင်းနဲ့စသိမ်းပိုင်းကိုပရိသတ်ကြားနာဆင်ရမှာဖြစ်ပါတယ်။မနက်ခင်းအချိန်ကွင်းကျောင်းရဲဘက်စခန်းစီမှာလောက်ွက်တွေကိုအနားပေးထားတာမျိုးရဲဘက်တွေပျော်ရွှင်နေကြပါတယ်။ရဲဘက်တချို့ကတန်လျောက်တွေရဲ့အနားမှာစကားစုပြီးပြောနေကြသလိုရဲဘက်တချို့ကတော့ချင်းလုံးခတ်နေကြတယ်။တချို့ကလည်းသူတို့စိတ်တည်ရအလုပ်ကိုလုပ်နေကြသလိုတချို့ကတော့အိမ်ရာစီမှာလဲလျောင်းမိတ်ဆက်နေကြတယ်။မထွားတယောက်အော်ဟစ်ညှိတွားရင်ပြန်လဲတတိယလာကအိမ်ရာစီကနေဝုန်းကနေထထနေတယ်။ပြင်မမှာတော့နေရအတော်မြင့်နေပြီ။ကိုထွားခမရတတိယပြီလား။အတန်ကြောင့်ငထွားကြည့်ပြီးတော့သူ့ရဲ့တစ်ဖက်စီမှာလဲလျောင်းရင်းရှိနေတဲ့ထောင်မူးလောက်ဦး။အော်ထောင်မူး။ခမရတညောင်းလုံးတရင်လက်သွားခဲ့ရပဲ။ဘလို့များဖြစ်သွားရတာလဲ။ထောင်မူးလောက်ဦးရဲ့အမေကြောင့်ငထွားဟာညာတော့အဖြစ်ပြက်တွေကိုပြန်လဲမြင်အောင်မိသွားတယ်။အောင်တက်ဆိုတဲ့ရဲဘက်သား။ငထွားရဲ့အတွေ့အကြုံနဲ့ရေရွတ်လိုက်တဲ့စကားသံမှာဒီခိုင်တန်လျောက်တဲ့ကိုညိုကြီးနဲ့ငနတ်တို့ဝင်ရောက်လာခဲ့တယ်။သူတို့အနောက်မှာတော့ဘာယာကြီးဘာထွန်ပါလာလေးရဲ့ကိုထွားညာတော့ဘလို့ဖြစ်တာလဲကျုပ်တို့ပြောပြစမ်းမအောင်ထောင်မူလာဦးကလက်အဲ့နေရာကနေထထမီးမေးလာတယ်ဟုတ်တယ်ကိုထွားကျုပ်တို့လည်းညာတော့စကူရောက်ရောက်ရဲဘက်သားပုံနေတဲ့သူဆိုတာကိုထွားဘလို့များသိသွားတာတော့ဆိုတာသိကျင်လာပြီဗျငနက်ကထပ်မေးလာတယ်ဟုတ်တယ်ကိုထွားပြောပြစမ်းမအောင်ဗျညူကြီးကလည်းတောင်းဆိုလာတယ်ငထွားကခေါင်းကိုညှိမ့်ပြီးကျုပ်ပြောပြပါမယ်ညာတော့ကျောက်ခနာကမော်နှိုးလိုက်မိပြီးတဲ့နောက်ရဲဘက်တွေကိုအမှတ်စင်နေနံပါတ်တွေကိုတတွဲတဲ့မှတ်ခိုင်းနေမဟုတ်လား။ဟုတ်တယ်လေ။အမှတ်စင်မှတ်ပြီးထန်ကားလိုက်တယ်ဆိုတာတခြားချက်မဟုတ်ဘူးထောင်မူကရှစ်လူပြီးနောက်လို့တမ်းမြင်အောင်လုပ်ရင်အဲ့ဒီလိုမှတ်ခိုင်းရင်စကူရောက်မြောက်ကသူ့ကိုရောက်တော့ကျုပ်စိတ်ထဲထင်းကနေဖြစ်သွားတယ်။ဒါနဲ့သူ့လေတံကိုတေချာနားထောင်ကြည့်တော့ပုံမှန်မဟုတ်ဘူး။လှိုင်းတန်ပါနေတယ်။ပြီးတော့ခေါင်းကလည်းငုံထားတယ်လေ။သူထိုင်မဲ့အချိန်လဲကြောက်အောင်ကျုပ်စိတ်ကယုံကြည်ဘလို့မှမထိနိုင်တော့ဘူးအဲ့ဒီကောင်ကိုကျုပ်ပြေးပြီးထိုးချလိုက်တာဒါပေမဲ့ထိုးပြီးရနဲ့ဒီကောင်ကချက်ချင်းပျောက်သွားတော့တာပဲအဲ့နောက်တော့ကျုပ်ဘာကိုမှမမှတ်မိတော့ဘူးကျုပ်တို့လည်းမြင်တော့မြင်လိုက်မိတယ်ကိုထွားလူပုံကဖြူဖက်ဖက်နဲ့ကိုလုံးကိုထရတော့အတောက်မှာဗျညနာတော့အသေးချာမမြင်လိုက်ရအောင်ဟုတ်တယ်ကျုပ်လည်းမြင်မိတယ်ညိုကြီးနဲ့ငနက်ကပြောလာတယ်ထောင်မူလာဦးကသူအိတ်ကတ်ထဲထည့်ထားတဲ့စာရွက်တရွက်ကိုထုတ်ပြီးငထွားစီကိုကမ်းမိလာတယ်။ဘာများလဲထောင်မူ။ဒီမနက်ကရဲဘက်တွေအားလုံးကြားထဲမှာအောင်သက်ဆိုတဲ့နာမည်ကိုကြောက်ရှာတာ။ဘာထူးခြားမှုရှိလဲထောင်မူ။ဘာမှထူးခြားတာတော့မတွေ့ဘူး။ဒါကြောင့်စခန်းရဲ့တမိုင်းမပုံတင်နေရနေရှေ့ရှင်ကရဲဘက်စင်ရောလိုက်ရှာကြည့်တော့အဲ့ဒီနာမည်ကိုတွေ့ရတယ်။ဒီကောင်ကမြင်းကျန်ထောင်ကနေဒီကိုအပိုးခံလိုက်ရတာ။လက်ဝဲသမားတယောက်ပဲ။မင်းတို့လက်ဝဲသမားနဲ့ပွဲထိုးရင်ကနေအသေးထိုးနဲ့အနိုင်ရပြီးတော့အစိုးရကိုပါထပ်ပြီးစိန်ခေါ်လို့ထောင်ချလာတဲ့သူလို့တွေ့ရတယ်။ငထွားထောင်မူးလောက်ဦးကမ်းပြလာတဲ့စာရွက်ကိုကြည့်လိုက်တယ်။ငထွားနားမလည်တဲ့အင်္ဂလိပ်စာတွေကိုရေးထားတယ်။အယောင်မိန်နေပြီဖြစ်တဲ့ဓာတ်ပုံငယ်တစ်ခုကတ်ထားတာကိုလည်းမြင်မိရလျက်ဒီလူကအောင်သက်ဆိုတဲ့လူပေါ့။ဟုတ်တယ်ကိုထွား။စာရွက်တော့ကြုံမဖတ်တတ်ဘူးဗျာ။အခုနကကြုံပြောပြခဲ့တဲ့အကြောင်းတွေပါပဲ။ငါထွားတွေးဆသွားရတယ်ညာတော့အချိန်ကြီးရဆိုရင်အရှိရရပက်တွေထဲမှာပါဝင်ခဲ့တဲ့အောင်သစ်ဆိုတဲ့ဒီလူကတေဆုံးသွားခဲ့တာတေချာတလောက်ရှိနေပြီဒါအခုမှဘာတက်ပြောင်းလာခဲ့ရတာလဲဘာများဖြစ်ချင်တာလဲကိုထွားဘာတွေတွေးသွားရလဲသူဘာဖြစ်ချင်တာလဲဘာလို့အခုလိုတွေလုပ်နေရလဲဆိုတာကြုံတွေးနေတာကြုံလဲတွေးကြည့်ပါတယ်ဒါပေမဲ့သူကိုယ်တိုင်ပြောပြမှပဲသိနိုင်မယ့်အရာဖြစ်နေတယ်သူကတခုခုကိုလိုချင်လို့များလားညိုကြီးကဝင်ပြောလာတဲ့ငနက်ကလိုချင်သူဘာလိုချင်နေဆိုတာကိုတောင်းမှာပေါ့သူရှာနေတာမတွေ့သေးလို့နေမှာပေါ့ကွာသူပြောခွင့်မရသေးလို့နေမှာပေါ့အမြဲတစေရက်တက်နေကြတဲ့နှစ်ယောက်ငင်းကုန်နေကြပြန်ပြီကဲတော်ကြပါတော့ညိုကြီးနဲ့ငနက်ရဲ့ညာတော့ကငါတိချင်တာလေးကိုလည်းမေးချင်ပါသေးတယ်အော်ဟုတ်မေးကိုထွားညိုကြီးကငင်းကုန်တာရက်ပြီးတော့ပြောလာတယ်ညာတော့ငါဘာတွေထက်ဖြစ်သေးလဲငထွားရဲ့အမေကြောင့်ညိုကြီးတို့၃ယောက်၁ယောက်မျက်နှာ၁ယောက်ကြည့်မိကုန်ကြတယ်ကိုထွားကတကယ်ဘာမှမသိဘူးလား
牛鸡也被米拉了。哎，胡刚土皮罗，我爸妈没提着。过川娘罗，胡刚土皮，胡刚表多了，看伢带那枪哦，干臭皮，照样记了，我安安一撇多了。他们拉我撇皮来的，我说啊啊的的呢，好啦，好爸爸，俺的带那裤子没变样的哦，好嘛是的。他们拉我那边也过我说给起来的。巴龙大大老师们偷带的枪啊，他摆就那里。比来比要看伢的人来多少了呗？就把我妈妈对了撇多了，看伢哎呀哟，对了没有撇不啦？撇到撇不嘞？大妹妹，阿可没撇到家里。哦，叫弟弟，叫弟弟，把伢来过穿。就马上不弄来家里，伢如啊马上死多了，阿拉讲就可能撇多了呗。妈，好啦，把妈来过穿。他们拉我，我那都把生活啥讲家嘞？我说，就搞玻璃大了，没生活安他了。阿拉就就盖亚弟弟比你来耶？咦，他说过他，阿我老婆老了没有？如果个俩盖亚弟弟是你那么好不不？么好不呀？就搞阿我讲了，天是你啊？好的，就来爱了我天你咪啊？他们拉我那牛鸡也叫，我那搞了把美国妈妈偷工。他们接下来我们表外呢生活的时候拿汤里。他们说啊高压的地桥带不地的路吧。你给了按摩组拉来按摩把呢算是让你我找到我下来他们啊。老三毛过抓呀就都表表三毛。你路边按摩把呢所以呢嘛爱你按摩算他对地对面没有路啊嘞。比如杀到小啊嘞。没到亏到路路要路向下嘞。这就叫俺妈老爸爸嘞，高压弟弟们妙不熟了，地路上下要么如果没地位，农民了的叫。俺俩叫俺妈爸爸弟弟们妙大妙的撇着的，大家弟弟对面来路表了吧？这就叫了嘞，叫爸妈老是俺们路呗，算嘞，虽然妙嘞是着的，他妙啊，俺找了下巴嘞，三文啥子也白表，好点表，这个叫做没对奶奶那白呗。牛鸡呢？汤姆拉乌也没吃这个，这是个什么？汤姆拉乌还被杀了不了？他皮裤装奥拿来说的，玻璃打了，毛出了个样。这毛对你啊，路道这个啥比谁买了？老尼亚了，喵喵西一票。这句话路道这边的卡嘛啥比？啥个尼玛裤子裤卡他就完了？裤边弟弟这边的卡啥也毛对上了不票？到叫了裤边毛路口嘞？这就叫了路道一先生。谁话慢慢的熬茶比了？啊，亲妈妈呢？第二个过了过夜啥东西了？到家了，过夜没路可嘞？啥东呢？亲呀，过个那心里不落路嘞？谁问啥事呗？就对他嘞没家了，那看没家，那看家嘞，这都等什么？面前熬米了，那看没路去，心里对呀了？第二了，没对呀嘛？明早你呢？俺呢？明早你来没？哈，不如叫来过茶呀？第二啊，谁开马路嘞？啊，偏往对面嘞。那看一对马尾，谁那样没？谁那路嘛？那看路大开，别啊，啊偏往里叫，啊等那看那乌纱关来呢。谁没看有几无水？不他妈啊，谁浪马的有那把来呢？哦，他们那娃谁会的啥呢？刚我念一说嘞，有几啊？过他路啊哟，跑来追着我呀来偏，跑来叫我呀来说来着。这个我对别是啊，偏偏的话叫你啊嘞，没告诉我你来不查来落叶片，阿妹嘞，喊我呢，俺两在家呢，把他去打嘞。毕竟跟你的牛姐俺两多拉手了，找到特别没来的，就讲过川路没有高压的地，毕竟哪里，俺俩老不老见你了，在夜里话把拉来手了，两多拉不？哦，找不找不，找不找？我那包上啊，这个我对别别卡卡滴滴撇多来包耶。我穿嘞汤姆拉我，我那撇包我几笔是假嘞。牛姐啊，没有不多啊，老板没表老龙哈。过穿老板嘛包挂，过穿没老子要平生要交那高，过穿没老板无的，交的挂八撇嘞。啊，可来得也交了，俺来没老多吧？我那干来么看？牛姐我压着老别别的，哎哇，没老子要对那我交的高。娘家嘛，俺在摇篮里面嘿，哈嘿呀，
我那面那刷个那对手被票打开了，赵一边还叫大伟，设备表演伢在我那调你是也心慢慢听，大家表演时你也干的超打开了，牛姐啊，他这位大哈哈奥义哦，我穿的汤姆拉欧罗嘞，都罗你也过这位表露大宝，哎呀，是过幺幺一百奥对调，我穿我叫大嘞天马爷，伢能包得起包么拉开了，要真你妈罗。也别对阿龙老怪对是有变味在呀嘞，对老怪干那怪，啥老爷老怪干的怪，我查了都要个，对老怪是有实验没来，也别对路快了，我查了都要是龙啊，对老怪这是有实验嘛，但没跟那哈没内容啊，都敲烂他的给啥呢？牛鸡我们专门来骗你拿手了，对老怪那是有路那边来打不漏的，那我龙那么来不啦？我查路进来你的，跟那狗没来的。没来到过他就地外过来来到来没跟那个人那地那边表嘞把片老人跟那样把妈妈片把我过他呀我说的要跟那片里的过谁拍被对面来里的提供就都三把叫你来表牛鸡啊我表来的跟那个牛鸡我的三把呢可用不着这片老哥过多没事啊也被掉那路径来的比如大文家玩了过等于不比如老关那个四妹回来过来把大给的。提纲的给纲没有呀老关那个提了围绕如今来围绕来大呀来路。没呀这样了三道找我牛鸡呀。就干了一千八年比古传也。没呀了一千八年了不。他们娘了我那个安德古教路是为的娘了也没必要不露标的。咦别乱标了了古传呀。我那个娘了对我标了过。哈好啦就爱你老弟皮肤没预约吧我过出来呀。没有了没预约我帮牛鸡耶。他们没得拍路啊咯都叫得要么谁叫叉啦不挂。叫妈妈来过出来耶。提供变来叫当妈妈好没。牛鸡啊你那牛奶奶奶说啦嘞。那我们要是可以再帮牛鸡啊。好给过出来就可以再帮没。给给大家说。我抓路来是干啥我骗来家嘞。比如都是新疆亚美楼怪的时候乌地楼乱出去家的。他们老掉永远是嘛他们心里的钱。是看是有德国米亚路人的杀大阿婆罗新阿东的都是要心拉开的。他们叫过文文表吧。杀大阿婆的高上一件名文亚的人不拉的。哦是要名文路要来家里啦。要比他们打扰德国米亚单位跟谁当地吧。哦好吧喂给。太家不要他们拉我太我你要来的。来可以哦先别拉家了。这话的不要开开没希望。龙哥的这边给你没啥压戏他了说了。过到路你妈这边你家没说了对吧的。你要太你这边的 PC 差别大吧。接着这边来他们。真的那边拉我过到你。哦好给。他们那边有真的对差别大吧。把这样来说了。归昌路的卖家一点来的鸟刚摸楼上被奶奶的母他们老无所谓能没交家了吧嘞。对我们的表哥当位看当天也是他叫他们老无用来米的。这个路就叫我们好宝过当天也。底下也别对的嘛他地别地高楼呢也都没呢也别对叫嘛。好楼前咱们不要不露来说了。当位看当天也没来的提到他们老无是用来表明了。看苗路表的等于我家米咯叫你呢小铺上高楼买也别。把这样来说咯哎呦啊等那干他的就个对于表里的电机都也要切叫等于了你开啊。第二呢在那里安楼咯我穿出的路途车也把大咖啡楼上打开了吧。好别哎你路啦。嗯给吧别不路外皮皮他们也能没要咯他们干嘛等于进入你的别。张维克当天啊是表来的是个。第一卡一见面呀好的是呀忽然就是嘛他们对地带阿美莎把来的把阿美莎来的哭那给啥叫没假如多没给啥路加米的别再忙呀一见面呀都来一天呀啥我投笔了他们那无事我干面来的他们那无啊才被他的啥一个给有的啥跑头有笔了拍进来的把来来他们当我看当天呀没来的是啊明为表的路亚路周边没给啥呗。哈他骗我大是啊不。
Tao wen ka taung ti ya wan da a ya pyo wi me. Tha mu la u a ro tet pyin de chat ko cha bi. Wan da sia ma kaung ma u bya. Ha, ya lu tu da wan da ya ma le tha mu ya. Ma hou bu bya. A khu ya lu tu pe de kai sa. So so na ko taung ni ro pyo ga de kai sa cha me. Di me phat chi bya. Tha mu la u a sa ywet ko taung wen ka taung ti si o hlan pe lai de. Sa de ma ya lu tu pe chi ya. กุยช่างอ่ะเป็ดตัวนั้นสุดๆแต่แม่จูบอ่ะอาทุบีพี่ชิงกี้ละจังเลยยิ่งยุ่งท่าเราตุยอะไรดีใจหนาวชิจูซึ่งอะไรจ้าเรามาเจ้าก็เสียยานิมีอ่ะดีเอาดูแต่ละกันเลยไม่สวยจูบยานาเบสิท่ามันน่ามันติดแต่ตรงแต่เวลาตอนนี้กูจินสามีตุลพี่ปีแต่เป็นชามีเลยเจ้ามีวิญญาณท่ามูลาอุยเสกูน่าเลยมีเรื่องกังวลเยอะเลยยองอะไรเรื่องมาสกัดแต่เนี่ยขนาดตัดเสกตัวแกเลยขนาดจ้าเรามาท่ามูลาอ่ะ แกพี่กูต้องที่รู้เลยเป็นแม่ล่ะจ้าเจ้าบอกเจ้าสิโอเอสยาชีเรสายเวสารันเนี่ยโอเคพี่เจ้าคุณเรสิโอเจ้าดูไปเดียวเนี่ยอพูดคำพี่ไหมแต่เวลาต้องที่อาตุยลาเร่อันไหนยังไม่สายเวสารันเนี่ยก็ทำมุลาอุสิโอทบิลาเร่ทำมุลาอุวาเลสายเวสารันเนี่ยก็เจ้าเนี่ยจะเชื่อสิจิลาเร่รู้ว่าสู้ๆบอกคนเดียวอันไหนมัวสิงห์กางเย่เจ้าเนี่ยวุ้นสิสเลรุ่ยที่นี่มีเว้นอ๋อเขาไปทำมุ แล้วนายเคยอนุญาตป้าลาจ่าตีละอืมไม่จีบเจ้าโบไรเฟนนั่นแหละทว่าไปเลยแม่เจ้าตั้งแต่เรื่องจีเวล่ะเขาไปเลยแต่ชาแล้วนายเคยมาเปล่าแต่ส่วนน้องแอนน่ามองมือว่าเอาแต่แม่เจ้าเบก้ากูต้องที่รู้จะคู่เราจะวิ่งไม่ได้ยังแคบยาสิเขาเปล่าทำมือแต่ชาเราไม่เข้าเปล่าเปล่าที่กูยังมาคู่ที่อยู่ยังพี่เจ้าแค่เลยก็ยังเดียวจะจะต้องหาจะช่วยสิ่งนี้ดีเลยเปล่า โอ้โหลุตตะวารีสิ่งนี้ดีอะล่ะแต่เมื่อกี้ตอนที่อาเทเทียบยาเนี่ยมีอะไรแถวมูลาอัวของหัวใครยังไม่รู้มาเข้าเปล่าไอ้เราไม่สู้เลยจะชาบยาตนาเลยหรือวะแต่เมื่อไอ้ข้าไม่ตีจิตนาจีจีมามาเรียบเชื่อไหนเนี่ยแต่เจ้ามูลมาพี่เอาลุกูต้องที่เนี่ยกูต้องที่เอลุเรียไม่เห็นจะเชื่อเนี่ยสิสักครั้งอันนี้น่ามาไม่พี่พูเนี่ยไม่เห็นจะต้องไม่สวยเลยเจ้ากูอ่ะตีไปว่ากูโจดีมีเมียตายแค่รู้แล้วมา เจ้าไรหน้าว่าแม่พี่แต่เป็นแม่เจ้าตนาสุราวรอเจ้าหญิงเทมีเลยพี่ไปรูปเจ้าตนามีสุราวรอเจ้ากูตีอย่างพี่พี่ไปท้าวเจ้าพี่ไอ้หนอยชงโมขะเลยแม่กูต้องที่สุยายรอมาเข้าเปล่าป้าสุราวรอไม่จ้าเกี่ยมากูต้องที่รู้ที่ใจยามาบ้าก้าวมาพี่พี่แต่เวลาต้องที่ยามเนี่ยนามาตามยานได้สวยแม่ก้าวเงยหลบเจ้าไรป่ารอเลยท้าวมูลาอัวเจ้ามีหัวกูจีไรเด เสียมีวิวภาษีอมเลยเขียนได้ช่วยแอนน์มัวเลวีมาชี้เอาเปล่าทั้งหมดอืมถ้าเจ๊เลยเจ้าสิวเสียยังอะไรพี่มาทั้งหมดเหงื่อโกรุเนี่ยเสียมีเบียดแต่สิขนาดไหมเขาแก่ทั้งหมดเปียโมรอแล้วลิงอายันนี่ยิ่งเข้าปุ๊บเพื่อยาวหลายเลยไหมเอลิจามาเปียนไล่ตัวเฉพาะเตะบัวรอดีอาเวนันนั้นในสมาร์เวนี่ไล่ปะพี่รอดีอาทัดดันเนี่ยทั้งหมดเหงื่อโกรุชาวี กูต้องที่รู้ตัวนี่แม่ที่อาศัยอยู่แล้วบุบบิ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 บ
solo, mana kini lakukan siu yang berichingi dia, pelajar ada tindak benda apa ni, pelajar ada luar ni, aku nyanyi ni sahun ni cinti mabih dia, lalu yang le puri talo jinsan ni, di lakukan ni tawen ke tamu gaya lakukan webong ala menyimak, terus lakukan tawen ke ni lo apa ni kacau no lari, siapa alat tongsen dah laga, luar saya buang ayau, tekau kau buang ayau ni, terdong ni siu ni saya kui tali, di kui webu a. ร้านสวยร้านเนี่ยเต้ต้องสีขันสวยร้านที่เขาเป็นมันน่ะเลิกดิที่เขาขวาร้านจ้าร้อตัวรูปเช็ดเท้าเขาเทปิดเอาออกมาตายาลิกันมีความในใจละที่เลิกก็รู้ต้องยาเราสวยเลิกเลิกกันเราเก่งเงี้ยเลยมีเนื้อกว่าขนาดเอาไหมเงี้ยเลิกดูยาเจสันเนี่ยมีมั้วร้านสวยนี่เราก็ยังไรเดี๋ยวพอเราเยอะไรเดี๋ยวลงฮะแต่พอการร้านสวยไปปวดใจมือเราเงี้ยก็ช่วงเมื่อเราตัวยังเล่นไม่พักกูจีบี Lepi, dia lalu nalalu bakwa. Ha, mene lo kapi kwa.
ဒီနေ့ဆယ်ပင်လှည့်ရမှာကွာနှစ်ပင်ကြံသေးတယ်အရေးအတွက်မပြည့်လောက်ကမဖြုတ်ပဲနေလိုက်မယ်ကျုပ်လည်းလောက်တော့လုံးချင်ပါတယ်ဗျာဒါပေမဲ့လက်ကမရတော့ဘူးဗျမင်းတကသူတို့ချွေးတလုံးလုံးကြအောင်လှဆွဲနေချင်တစ်စီခိုင်းဆဲလုံနေတဲ့အဖွဲတွေကထိုင်နာကြရဲ့စကားတွေပြောရီမောနေတာကိုအားကျနေမိတယ်။သူတို့ပဲနေပြောနေကြ။ငါ့မှာတော့တိတ်တော့မယ်။လောက်ကလဲပြီးလိုက်လာပြီးတာကမှားတာ။ဓာရီအားလုံးကညိုကြီးလုံးလို့ဖြစ်တာ။ငါနဲ့ပွားစီပွားစီပြောရဲတက်ခေါက်လိုက်တဲ့အတန်ကကျေသွားတယ်။ဟေ့။မင်းကငါ့ကိုမကျေနဲ့လို့တက်ခေါက်တာလား။ငနဲ့နဲ့လှဆွဲနေတဲ့ဗလာတတောင်ပွားကြီးကလှမ်းမိတယ်။အာမဟုတ်ပါဘူးဗျာ။ကျုပ်ကအလောက်လောက်ချင်နေတာ။အဲ့တော့ရုတ်တရက်ကြီးဘိုက်ကနားလာလို့တောက်ခေါက်မိတာပါ။ဟာ။ဒါဖြစ်လဲတောသွားထိုင်နေကွာ။ကျုပ်ကဘိုက်ရနေတာဗျ။နနဲ့ညင်ညင်နဲ့တွေနဲ့ကလိန်ကြပြီးပြောလိုက်တယ်။ကဲဒါဖြစ်လဲသွားကွာသွား။မွေးဝါးကင်းမဂယုတော့ဆိုင်။ဟုတ်ဟုတ်ကျုပ်သွားပြီဗျ။နနဲ့ပြောပြောဆိုဆိုထွက်ခဲ့တယ်။ဟေ့ကောင်ဒီအနည်းနာကိုမသွားနဲ့နော်။အေးမဗျာအေးမ။ကျုပ်ခက်လန်းလန်းမှတေးချသွားပါမယ်။လန်းအောင်ပြောလာတဲ့ပွားကြီးကိုငနက်ကပြက်အောင်ပြုတ်ပြီးတော့လက်နဲ့ဘိုက်ကိုပိုက်လို့မနေနိုင်မထနိုင်တကယ်ဖြစ်ချင်ရောက်ဆောင်ပြီးလှမ်းထွက်ခဲ့တယ်။အတော်လေးသွားမိပြီးတော့ငနက်တယောက်အနောက်ကိုပြန်လှည့်ကြည့်တယ်။ဒီနေရာလောက်ဆိုရင်တော့ဟိုလူတွေမမြင်တော့တော့ဘူး။ငနက်သူ့ဘာသာသူချိန်နဲ့ပြီးတခိခိရှိနေတယ်။ပြီးတော့အမြင့်ဆုံးကြီးကြီးတွေဖြာထွက်နေတဲ့တစ်ပြည့်ကြီးရဲ့အောက်ကိုဝင်ပြီးလှည့်ချလိုက်တယ်။အခုမှပဲနေသာထိုင်သာရှိသွားတော့တယ်။ငနဲ့အကြောအချင်းတွေဆက်လိုက်တော့အညောင်းညာတွေပြေးသွားတယ်။အညောင်းညာပြေးတော့လူကနေသားထိုင်သာရှိသွားပြီ။မျက်ခုံတွေကလေးလံလာတယ်။အချိန်တော့ကြာမှသေးတယ်။ခဏလောက်မေးလိုက်ဦးမယ်။ငနဲ့တင့်မြင့်ဆုံးကြောင်မေးမိရင်မျက်ဝန်းတွေကိုမေးလိုက်မိတယ်။တနေ့ကိုပင်မလုံးခဲ့တာဆိုတော့ငနဲ့တယောက်တစ်ခဏအတွင်းမှာပဲနှင်းနှင်းချက်ချက်အိပ်ပျော်သွားခဲ့တယ်။အချိန်ကမှောင်ရီပြိုးနေပြီ။ကွေးချောင်းရဲဘက်စခန်းစီမှာရဲဘက်တွေကလောက်ွက်တိမ်ပြီးပြန်လည်စုဝေးနေကြတယ်။ရဲဘက်တွေကိုစုံမစုံစစ်ဆေးနေတဲ့အဖွဲ့ကတော့ရုံရုံတဲတဲဖြစ်နေလေ။တင်းကြိုင်မင်းရဲ့လောက်ွက်နှစ်ဘက်ကဘလို့စစ်စစ်တယောက်လိုနေတယ်။ဘလို့ဖြစ်တာလဲ။ဟင်မလိုပါဘူးကိုဝင်းကို။ကျုပ်အသေးချာစစ်ဆေးပြီးမှခေါ်လာခဲ့တာပါ။အယောက်30အထိပါပဲ။တယောက်လိုနေတယ်။29ယောက်ပဲရှိတယ်။မဟုတ်သေးပါဘူးဗျာ။ဒီဟိုရောက်ပြီးတာတော့မှကျုပ်စစ်ကြည့်မိသေးတာ။မင်းပြန်စစ်ကြည့်လိုက်လေ။မင်းရောက်လာတော့ကလေးကအလုံးဒီအတိုင်းရှိနေတာလောက်ကနဲ့တောင်ဝင်ခံထောင်မှုတင်ချိုင်ဟာသူတောင်ဝင်ခံထားတဲ့ရဲဘက်အင်အားကိုစစ်စစ်ကြည့်လိုက်တယ်ဟုတ်တယ်ဗျတယောက်လုံးနေတယ်ဘလို့ဖြစ်တာလဲမင်းအသေးချာဆက်လာတယ်မဟုတ်လားအသေးချာပါပဲဗျလောက်ကနဲ့မှနှစ်ခါစခန်းကိုရောက်တော့တစ်ခါဒါဆိုရင်တော့တစ်ခုခုမှားနေပြန်ပြီဟွန်းမနေ့တော့ကကြာတော့တယောက်ပို့တယ်ဒီနေ့ကကြာတယောက်လို့တယ်ဘာတွေဖြစ်နေရလဲထောင်မှုဝေးကိုရေရွရေခေါင်းကိုတွေ့နေကောက်နေတယ်။ဒီခိုက်ထောင်မှုလာဦးဟာလူစစ်စေးကိုရောက်ရှိလာတယ်။လောက်ွက်နှစ်ကလူလုံးနေတယ်ဆို။ဒီနေ့တာဝန်ကဘာသူလဲ။ထောင်မှုတင်ကြိုင်မှာထောင်မှုကျွန်တော်အသေးချာစစ်ဆေးခဲ့ပါတယ်ထောင်မှုအပြည့်ပါပဲ။ထောင်မှုလာဦးဟာထောင်မှုတင်ကြိုင်ကိုကြည့်လိုက်တယ်။ပြီးတော့ရဲဘက်တွေစီကိုလှမ်းလှမ်းကြည့်တယ်။ထောင်မှုဝင်းကိုဗျားထောင်မှုလောက်ွက်အကောင်သိမ့်ပြီလား။အကောင်ပြန်ရောက်ကြပြီလား။ရောက်ကြပြီထောင်မဒါဖြစ်အကုန်ပြန်စုပြထောင်မဝင်းကိုထွက်သွားတယ်တအောင်ကြတော့ထောင်မဝင်းကိုနဲ့အတူတူရဲဘက်တွေပြန်လည်ပြီးစုဝေးရောက်ရှိလာခဲ့တယ်ရဲဘက်တွေသူ့လောက်ွက်နဲ့သူစုကြဗျာပြီးရင်တာဝန်ခံတွေကကိုယ့်လောက်ွက်ကိုလူသေးချာစစ်ကြည့်ကြချင်ထောင်မလောက်ရဲ့စကားအဆုံးမှာတော့လောက်ွက်အလိုက်စုဝေးကြတယ်လောက်ွက်နှစ်ကပြည့်ပါတယ်လောက်ွက်တစ်တယောက်လုံးလောက်ွက်သုံးပြည့်ပါတယ်တရင်ပိုးတန်တွေကအပြာဆိုင်ထွက်ပေါ်လာခဲ့တယ်ဘလို့ဖြစ်တာလဲအခုနာလောက်ွက်နှစ်ကတက်ရောက်လို့ ਆ လေထောင်မလောက်ကိုခေါင်းကိုကုံးမိရတော့တယ်ဒီခိုက်ဟာထောင်မလောက်ွက်နှစ်စီကရဲဘက်တယောက်ကလက်ထောင်ပြီးပြောလာတဲ့အတန်းကျုပ်ခုမှသတိရတယ်မနေ့တော့ကလောက်ွက်တစ်နဲ့နဲ့ရဲဘက်ချဲလူလဲပြီးလိုက်ကြတာရှိတယ်အခုပြောက်နေတယ်ဆိုတဲ့တယောက်ကလောက်ွက်တစ်ကနေကျုပ်တို့စီကိုလိုက်လာတဲ့သူပဲသူနဲ့လဲတဲ့သူကဒီမဲ့ကျုပ်ရဲ့နှပေးမှာဒီကောင်ပြန်ဝင်လာလို့ကျုပ်တို့လူပြစ်သွားတာအဲ့တော့ဘယ်သူလဲသိလားနမဲတော့မသိဘူးကျုံနဲ့လွှဲဆိုင်ထဲမှာတနေကောင်အလုံးလုံးနေတာဆိုတော့မှတ်မိတယ်လူနေတဲ့တယောက်ကငနဲ့ပဲထောင်မူဟမ်လောက်ွက်နဲ့အဖွဲဘက်ကညူကြီးစီရစကားတန်ထောင်မူလောက်အလုံးအမင်းအာအာတင်သွားခဲ့တယ်ငနဲ့ပြောက်နေရလားဟုတ်တယ်ထောင်မူသူဒီနေ့လူချင်းလဲပြီးလိုက်သွားတာငနဲ့ကတော့ထွက်ပြေးစရာအကြောင်းမရှိဘူးလို့
ထောင်မူလောက်ဦးတွေးလာမိတယ်။ထောင်မူတင်ကြလောကွက်ထဲမှာများကြည့်ရတာလား။မကြံဦးထောင်မူဒီအထိကိုလူဟာပြည့်နေတော့မယ်။ထောင်မူဝင်းကိုစီအပ်ပါမှာလူလိုသွားတာ။တခုခုတော့မှားနေပြီ။ထောင်မူအတန်ကြောင့်ထောင်မူလောက်ဦးလှည့်ကြည့်လိုက်တော့လောကွက်နှစ်စီရငါထွား။ကိုတော့ကြုံပြောစရာရှိဒီအထိလောကွက်နှစ်အဖွဲနဲ့လိုက်ပါတယ်သူကအောင်သက်ပဲဖြစ်မှထင်တယ်။အောင်သက်ဒါဆိုငနက်ကရောကိုထွား။ငနဲ့တော့အတိအကျမပြောတတ်ဘူး။ထိနိုင်တာတော့လောကွက်ထဲကတနေရမှာရှစ်ချင်ရှိလိုက်မယ်။ထောင်မုံညနေတော့အဲ့ဒီတရားဝမ်းကိုက်နေလို့တောထိုင်ချင်နေဆိုပြီးထွက်သွားတယ်ဗျ။ဟာဒါဆိုတေးကြပြီ။ထောင်မုံလောက်ချက်ကနေဖြစ်သွားတယ်။ပြီးတော့ထောင်မုံဝင်းကိုကျုပ်ကိုကင်းဆောင်၅ရောက်အမြန်ထုတ်ပြီ။လောကွက်နှစ်ကကိုထွားနဲ့ညူကြီးကိုလည်းကျုပ်ခေါ်သွားမယ်။အခွက်ချက်ချင်းလုံးမြ мян ထွက်ရှာကြမယ်။ရေဘက်စခန်းထဲမှာတခဏပြရခတ်ကုန်တယ်။ခဏကြာမှတော့ပြောက်ဆုံးနေတဲ့ငနက်ကိုရှာဖွေဖို့ထောင်မူလာကိုဦးဆောင်တဲ့အဖွဲကစခန်းစီကထွက်ခဲ့ကြပါတော့တယ်။ညာဦးဝိုင်းအခြေအားတော်ထဲမှာဆိုတော့တိတ်ဆိတ်မှောင်မဲနေတယ်။ငနက်တယောက်ကတော့တင်းပြည့်စုံကြီးကြားထဲမှာနှစ်နှစ်ချက်ချက်ကိုအိမ်မောကျနေလေ။ဖေအောင်ထထနားထဲကိုတိုးဝင်လာတဲ့အတန်နဲ့လှုံ့နှုံမှုကြောင့်ငနက်မျက်လုံးတွေကိုမဖွင့်ချင်ဖွင့်ချင်နဲ့ဖွင့်ချင်မိတယ်။ဖေအောင်မိုးတားချုံနေပြီပြန်ကြရအောင်။အတန်ကထပ်မံပြီးထွက်ပေါ်လာတာမို့ငနက်မောကြည့်လိုက်ပြီးတော့သူ့ခြေအောင်နားမှာရက်နေတဲ့ရဲဘက်တယောက်ငနက်ငုတ်တုတ်ထားလိုက်မိတယ်။မင်းအောင်လိုက်ရှာနေကြတာမောနေပြီ။ဟင်ဟုတ်လား။အဲ့ချင်မူတူဖြစ်နေတဲ့ငနက်ညနေတော့အဖြစ်ပြက်ကိုပြန်ပြီးသတိရမိတယ်။ကျန်တဲ့သူတွေကနောက်ကျနေလို့အားလုံးပြန်ကုန်ကြပြီ။ငါပဲမင်းအောင်ရှာချက်ရိတ်ခဲ့တာ။ကဲထထပြန်ကြရအောင်။ငနက်ကိုလက်ကမ်းပေးတော့မို့လှန့်ဆွဲယူပြီးထားလိုက်တယ်။ဟဲ့လူခမားလက်ကြီးကအေးလာကြည့်လားဗျ။တဖက်လူရဲ့လက်ကြီးကရေခဲနှုံးကြီးလိုအေးဆက်နေတယ်။ဟုတ်တယ်။မင်းကိုရှာရင်နဲ့ဆန်းချောင်းနဲ့ရေစင်းချိုးတော်မှုလို့လေ။အော်။ငနက်လည်းသူ့ကိုယ်ကအခုမှပဲအိယာကနိုးလာတာဆိုတော့တာမန်အေးကိုအကဲပုတ်သွားပြီတာလို့တွေ့ရင်စက်မမီးတော့ဘူး။တဖက်လူကတော့အမောင်တို့ကြားအရှိရနဲ့ခတ်တုတ်တုတ်လေးသွားနေတယ်။ငနက်အနောက်ကနေမျက်ချီမပြတ်အောင်အသေးအတန်လိုက်နေရတယ်။ဟဲ့လူစောင့်ပါဦးဗျ။ခမရအမောင်တို့လည်းဘလို့မျက်စိနဲ့အမြန်သွားနေတာလည်းတော့မသိဘူး။ဒီမဲ့ကျုပ်တော့ပြင်မကြခဏခလုတ်တွေတိုက်နေရတယ်။မင်းကကိုနှင်းနေတာပါကွာ။လမ်းကအရှင်းသားကြီးမြင်နေရတာ။မမြင်ရဘူးဗျ။ဟောခတ်ပြီဗျ။မမြင်ရလို့ပြောနေတာပေါ့။မင်းရဲ့မျက်စိကကျဉ်းသားမရတာဖြစ်လိမ့်မယ်။ကဲကဲအမောင်လူရဲ့ကျဉ်းသားရသွားအောင်မျက်စိတွေခဏမိတ်ထားလိုက်။တဖက်လူကငနက်စီကိုပြန်လာရေးပြောတယ်။ငနက်ကမျက်စိမမိတ်ခင်ပဝင်းကျင်ကိုကြီးကြီးကြောင်ကြီးလှက်ပက်ကြည့်လေ။ပဝင်းကြီးတခုလုံးကအမောင်ထုတိတ်တဲလုံးနေပြီတပိနေစီကလေသူတန်ကလည်းတရှဲရှဲနဲ့ခြောက်ချားပွေရရာသီဥရုကလည်း2ဒေါ်လာတဲ့ကိုချင်းနဲ့ရောက်ရှိလေပြီမို့အေးအေးတက်လေးကတိတိတတာအကဲပေါ်နေတယ်ငနက်ရဲ့စိတ်ထဲပဝင်းကြီးရဲ့အခြေအနေကြောင့်ကြောက်စိတ်ဝင်လာခဲ့တယ်ပိတ်လေကွာကျုပ်မမက်ရဲဘူးဗျဘာဖြစ်လို့တော့ကျုပ်တရေကြောက်လို့ဗျငနက်ရဲ့စကားအောက်တစ်ဖက်ကလူကဟားတိုက်ရီမောလေတယ်ဟဲ့လူဘာလို့ရီတာတော့ဗျยีมาบ่กว่าเมียยีเสียก้าวเนี่ยอ๋อฮะขะเหมียวเนาะจอกดอดะมะถั่วฉิมถั่วฉิถั่วมะถั่วฉินี่ติเมงาเปาะปะเมตะเย้สู่ราตะเก๋ไม่ชื่ออูกว่าอ่าขะเหมียวอ่อเปาะเราเมบ้าหล่อไม่ชื่ออ่ะมาเนาะโหตะญะเตสะค้านเสมาตะเย้อ่องเตตองญะนี่ราขะเหมียวไม่ติอูล่ะตะเย้อ่องเตห่อล่ะห่อเตดาใบเมจอกเสียอ่อโกถั่วอ่ะดีก้าวอ่องต่วยลุ่ไล่ลุ่ไอ้ดีก้าวปี้อ่ะต้านเนี่ยเวတဖက်လူကတည်ငါညင်သွားတယ်။ဒါပေမဲ့အသက်ရှူတန်ကတော့တိတိတသာပြင်းပြလာခဲ့တယ်။ဟဲ့လူခမရဘာဖြစ်သွားတာလဲ။ဘာမှမဖြစ်ဘူး။မဖြစ်လဲပြီးရောဗျာ။သွားကြရမယ်။တဖက်လူကအဲ့လိုပြောပြီးအရှိရနဲ့ထွက်သွားခဲ့တယ်။ဟေးဟဲ့လူစောင့်မအောင်ဗျာ။ငနဲ့တယောက်တဖက်လူရဲ့အရေးအကဲကိုနားမလဲတာလား။အမောင်နဲ့မောင်မမတဲကွဲတာလားဘာမှတော့မသိ။အနောက်ကနေအတေးပြေးလိုက်လာခဲ့တယ်။အချိန်တော်ကြာသွားပြီးတော့အရှိတိတ်မလန်းရစီမှာမီးရောင်ကိုငနက်တို့မြင်နေရလိမ့်မယ်။ဒီကအရှိကနေသွားနေတဲ့လူကခြေလမ်းကိုရက်လိုက်တယ်။ပြီးတော့ငနက်ကိုလှည့်ကြည့်လာပြီ။အောင်တိတ်ကတိတ်ပြီးတရေဖြစ်နေတယ်ဆိုတာတကယ်လား။ဟာခမရနေ။ကျုပ်ကကြောက်တတ်ပါတယ်ဆိုဘာလို့အောင်တိတ်အကြောင်းမဲမင်းနေရတာလဲဗျ။ငါတိတ်ချင်လို့မေးတာ။တကယ်ပြောတာဗျ။တကယ်ပြောတာ။ဒါဖြစ်မင်းသူ့ကိုကြောက်သလား။ကြောက်တာပေါ့ဗျ။တကယ်တော့သူ့ကိုတွေ့ရင်မင်းဘာလုပ်မှာလဲ။ဘာလို့တက်မှာတော့ဗျာထွက်ပြရမှာပေါ့တဖက်ကလူကမေးခွန်းနဲ့ဇက်တိုက်မေးတော့မို့
ngờ nè điều xin nhận lại giờ đó cháu xin được lấy cái bộ là cái này ngờ ngờ thua nè lâu về thua chứ nè ý giờ thì cha mi đây sẽ cao bỏ ngờ nè cháu an toàn cái này ngờ ngờ thua nè lâu về thua chứ nè ha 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 không nhá cô thua nè lâu về thua mà lâu hậu là hoa u thua sao lâu mò ông thay đấy đủ thì quê cháu ngà bự lâu rồi cậu này nè hôm nay nha ông tết lâu tới giờ rồi thì mi mi trai thay là bia không nhá lâu quá rồi toa cha thua chứ lại mày ngà thua chứ nè mi cô nhỉ mày ý, cháu cả bà lô cô nhỉ mà đâu, đi lô lê quá sự vậy, tập phải lùa biêu biêu sự số, người nãy giờ đâu mới trả lại đấy, đi khi nào mà về người nãy điều, ở tì xây đồ khi nào xây nhà này luôn bà toa kể đấy, thảo mu lau nè khoe ta rồi ha, lô quan này thế giờ mi đâu đi nè vui nhau kể trả đấy, người nãy, đâu đã bị lô tìm yêu, nếu mà khó lô tập phòng xa trả đấy sự mày, người nãy giờ đâu biết mu xin lau. Lúc qua thế này anh đi đâu qua nếu gì tôi bị lúp phe xả cha, thằng mu lão ye mấy đám mày lúp phe mi xả cha đấy, bà lúp xả xả người này ye ai dễ dàng này, anh ta bà lão ngu nào mà cha yếu, anh chàng anh đó cha cha sao phải biết chàng cha đó, phiền quá thà đấy tụi đi, alo biết là sự việc hiếu sinh là cái cha đấy, đối rồi là, mà đối với thằng mu, anh thà rồi, cháu đâu lại bảo mà mà đối, ha, anh chàng này nói cha này mi, người này thà mà biết u sầu rồi cháu dùng gì đấy. Soi na đồ này đồ xong đồ khu phiền này bảo về, cho đồ này ăn hậu về soi này mi đã thảo mu, nhiều gì ông ấy biểu lại đấy, thế sao chỉ cha là bảo vậy, thảo mu là u yên sao, đi khai, tiền cha rồi, tiền cha rồi, hì, mà thua đi à, đồ nhiều luôn này ở đây cháu sắc khen phải đó đấy, bây giờ biểu lại, thảo mu đâu cha mới cha là, bảo biểu lại cô thua, cho đồ à bảo cha mà luôn, chỉ yêu yêu cái cho đồ tiền cha rồi lo biểu này đấy, à ta hả rồi đâu luôn nè, thằng mu lo thì khen mày cha mày là, nhớ chi ở cha mày là, thì khen mày cha mày bảo, hậu đệ, cháu lại mày cha mày, cháu đâu lại mày cha mày, à lông xì à phía dưới cao để cháu, thằng mu lao ngã thua xì xì chỉ lại đấy, ngã thua lại thằng mu lao ở bên chỉ đấy, cô thua ấy ai mà được khu khu thu cha này bị, bên cha mày, ta thằng mu lao ở dưới cao, ngã thua này bắt đầu để thu cha này ai dùng nữa. Uy à gu phía sinh ria thao mu la u chong nghe bu bì ta. Kè, à lo mè sạc khám hạt khô gu phía này vì thế này. Pian nha sô. À bian lãng ngô u đi lại cha rè. À la rô ngà lô lù xa yếm hô đọ. Chê lãm nè gà tập vì khí à lạ tuy nè. Bông mè khí tên nà nì nì xì rè khí yô. Nà yu vò lao nè ạ yào bian lạ kè cha rè. Sạc khá nào yào đọ. À thế xì à ô hê tàn tà chô cha yà rè. À tà nù yà. Đồ xong tù khô nhà tàn bê bì ô hê á bê nì rè tà. Chắc là nào tên này bị vậy? Sự khả ở lại trả này, thảo mù nguyên cổ cả ở dưới thật bị vô lạ này. Bà rơi phía này hả lấy? Ồ, bảo này là người nè. Ê, mà hợp ủ. Ông tiếp chắc là nào xa này à? Bà lô lê bà, cháu nào mà lại ổ tê cháu vô? Chỉ lô thảo mù ý, thảo mù lô thoát bà bị tên mì cháu. Người nè cả bên áo là bị rõ tư cổ tù ông tê lô bà lấy. Bị rõ miền miền nàm nhà lùa lâu về thu vô sinh hò rõ. Giá bà tùy hà bà lô mà thay mì áo vậy. Điều bị điều nguyên thuốc cũng chả yếu bớt phía cổng nào. Thảo mưu nguyên của giá sạc sâu, sạc khá ở trên bà gà trang leo lì xì hạ này, hệ kênh này á bì ổ hết thả nguyên trả lời hạ này. Thảo mưu là ủ lộ á lông yếu chế lên nguyên ạ, ế lì nguyên dự ẩm nhận xông phía tòa kê trả này. Đi bà bì, giá bà điều ngoài thả đẹp lên xì mà, ngân nè nè, thả chá thang đào mong mò giá bà điều ở chế nhà thu này trả này. Từ rồi yếu thu bè của giá bà điều tế hì ổ hết yếu á bì trả này. Giá bà điều mà làm mạng xì mà rõ. Chỉ cái này mà giáo sĩ là đấy, tao nguyên khá tao thay đổi lưu dụ tùy hạ đấy. Tôi đổ lại lâu về quê của sinh viên đã giá áp bên hệ trả đấy. Thảo mưu là ủ đồ lưu ốc theo đồ ngoài lại đẹp trên mặt đó. Người nạc à tôi hề bàn bà của bên lại tí tật lông đấy. Ông tên là tí qua lộ chơi trò vì bộ tên ở nàng lại đấy. Hê, đá bà phía này hả đấy? Thảo mưu là ủ à, quên hệ ở trên này của nguyên mình mới lại đấy. Bác trả lời gì à dễ bà tùy hệ trả lời mà lấy. Dễ bà lý ngài yêu lâu cả, nà phù đều quê bê thân yào rồi này. Lâu về thôi nè à, nãy cả bị đi đi miền này bên này béo lại đấy, mấy bà cháu đi lâu rồi lâu nè à đấy, ngã mấy thằng ở đây chỉ để tham mu, ta bên mày mấy mấy ông ngã phi mày, à sao ngã của ngã ba mày mất tiêu, ngã đi về bên sân khay này nè nè, à cháu rồi ta bị thế này toàn là cô bé ngã mày mệt, ngã thế này bây giờ là rồi đi chỗ này mà ngã đi học đấy, tại mấy cha kia mấy nô chuẩn bị mấy nô này từ lúc xí cái đấy, hóa ra nhà lâu lâu mấy nô cháu mà ngã nề mệt, ta mẹ. Mình nói là ngã thoát xuống đây cả ngã hậu thu đấy. Bây giờ,
ခုနကမှငါ့ကိုငလက်ပြောလို့ငါသိမ်းမသိရတယ်။ငါငထွားကိုမကျင့်ရဘူး။ခမားဒီလိုလောက်တာမကောင်းကောင်တဲ့။ထာမူလာဦးဟာပြေရပြေချောင်းပြောလိုက်တယ်။ဟုတ်တယ်။ငါမကောင်းသိတယ်။အစတော့ငါအတီတွေငါရဲ့မဲဆွေတွေနဲ့ပြန်တွေ့ရမယ်ဆိုပြီးဝမ်းသာနေမိတာ။ဒါပေမဲ့မင်းတို့အားလုံးထဲမှာငါနဲ့သိတဲ့သူတယောက်မှမပါဘူး။အခုတို့ငါရှာမယ်ဆိုပြီးတွေးနေတော့ငါသိပြီဆိုတာသိရတယ်။ငါကငါပြန်ဆက်စစ်ကြည့်တယ်။ဟုတ်တယ်။ငါတကယ်သိသွားခဲ့ရပဲလို့ငါအသေးချာသိလိုက်ရတယ်။ခမည်းသိပြီဆိုဘာဆက်လုပ်မှာလဲ။ခမည်းရဲ့ရွေးချယ်မှုပဲ။တကယ်လို့ကုသိုလ်ကောင်းမှုလိုချင်နေဆိုရင်လည်းကြောက်တော့လောက်ပေးနိုင်တယ်။အေးသိပြီဆိုမှတော့ကုသိုလ်ကောင်းမှုပြုတာကိုအရယူရတော့မှာပေါ့။ဒါပေမဲ့ငါစကားတော့စောင့်အောင်ပြောချင်သေးတယ်။ပြောပါကွာတဲ့။တို့ဘာတွေဖြစ်ကုန်ကြလဲ။ဘသူတွေလဲငါရဲ့မိတ်ဆွေတွေထောင်မူလာဦးဖြေမလို့လုံနေတော့ဘာရကြီးဘာထုံးကအရှိကိုတိုးထွက်လာခဲ့တယ်ငါဘာလို့ပြောရလားအေးဟုတ်တယ်ငါဘထမင်းချက်ငါဘသူနဲ့ငါအတော်ရင်းနေတယ်ငါနေမကောင်းဖြစ်နေတော့သူဆံမြုပ်လာပို့ပြီးတယ်တို့ဘာလို့ဖြစ်ကုန်ကြရလဲတို့အားလုံးသိကုန်ကြတယ်ဘာဘလို့ဖြစ်တာလဲငါ့ကိုပြောပြစမ်းမအောင်အော်တေးရဲ့အတွင်ကအလုံးအမဲအံ့ဩသွားတဲ့ပုံစံပဲအစိတ်ရှိတဲ့မုံနဲ့မစားသေးတဲ့တုံးငရဲ့ကိုစားမိတာနေစိတ်တွေဖောက်ပြန်ပြီးဘလူးတွေလိုဖြစ်ကုန်ကြတယ်သူတို့အချင်းချင်းတက်စားကြတယ်ဒီလိုကနေအကောင့်တေကုန်ကြတာကျို့တို့နောက်ဆုံးဆောင်ခဲ့ကြတာအရင်စိတ်ဝင်နေတဲ့တေကြီးနဲ့အပေါင်းပါနှစ်ယောက်ရေငါဘရေပဲရှိတော့တယ်သူတို့ရောအော်တေးကမျောလင့်တကြီးမင်းမြတ်လာတယ်ထောင်မူလာဦးကပဲသူတို့လည်းတေကုန်ပြီငါဘကတင်ကြီးရတက်တယ်။တင်ကြီးတို့ကျုပ်တို့ကမဖြစ်မနေတက်ရတယ်။တင်ကြီးကွာဒီကောင်ကအမြဲလုံးပြဿနာရှာနေရပဲ။အောင်သိကအန်ကျိတ်ပြီးရွတ်တယ်။ပြီးတော့တစုံတစ်ခုကိုတွေးမိသွားဟနဲ့။ဒါဆိုငါ့ကိုလည်းသူတို့တက်ပြီးစားတော့ပြစ်ခဲ့တာပေါ့။ဖြစ်နိုင်တယ်ကိုအောင်သက်။အဖြစ်တွေကစိုးလိုက်တာကွာ။ခမရဘာထက်သိချင်နေလဲ။ထောင်မူလာဦးရဲ့အမေကိုအောင်သိကလက်ကပြတယ်။ရပြီ။ငါတိကျနေလုံလောက်ပြီဒါပေမဲ့တခုတော့ကြံနေတယ်ပြောပါကွာအောင်တဲ့ငါငထွားကိုမကျေနပ်ဘူးငထွားနဲ့ငါလောဝဲထိုးချင်တယ်ဒါကငါရဲ့နောက်ဆုံးဆန္ဒပဲဒါပြီးရင်တော့ငါ့ကိုကုသိုလ်ကောင်းမှုလုပ်ပေးပါအောင်တဲ့ရဲ့စကားအဆုံးမှာငထွားကိုင်းရဲ့အလဲစီကိုလှမ်းဝင်ခလိုက်တယ်ကွာအောင်တဲ့ငထွားဆိုတာကြောက်ပဲမင်းဟုတ်တယ်ဟိုတညငါ့ကိုထိုးတာလဲမင်းပဲအဲ့ညာငါမင်းကိုတုံ့ပြန်မလို့ဒါပေမဲ့မင်းတော့ငါမကတ်လိုက်ရအောင်ဟုတ်ပါပြီဗျာကိုအောင်တင်းနဲ့ထိုးဖို့ကြောက်လက်ခံပါလေဒါနဲ့ကြောက်တစ်ခုလောက်တော့မင်းလို့ရမလားမင်းလို့ရတယ်အခုကိုအောင်တင်းကြောက်ကိုထိုးချင်နေဆိုတော့လက်ဝဲတမမို့နောက်ဆုံးဆန္ဒအဖြစ်ပွဲထိုးချင်တာလားဒါမှမဟုတ်ကြောက်ကိုအနံလိုချင်လို့ထိုးတက်ချင်နေရလားတစ်ခုစလုံးပဲလက်ဝဲလည်းထိုးချင်တယ်မင်းော်လည်းအနာယူချင်တယ်ဘာကြောင့်ကြောက်ကိုဒီလောက်ထိတင်းနေရတာလဲအောင်တဲ့ကသူ့ရင်ဘတ်သူ့လက်နဲ့ပုတ်တယ်။ဟောဒီကောင်ကပြောတယ်။မင်းရောငါမနိုင်ဘူးတဲ့။ဟိုတညမင်းရောကြောက်လို့ငါထွက်ပြေးသွားခဲ့တာလို့ပြောတယ်။ဒီအတွက်ဗမာပြည်ရဲ့လဝဲလောကမှာတခါမှရှုံးဝဲမရှိတဲ့ငါတိတ်ခါကြရတယ်။ဒါကြောင့်အခုစိန်ခေါ်ပွဲကငါတိတ်ခါတရားအတွက်ပြန်လဲရယူဖို့လိုအပ်တယ်။တောင်းပြီလေ။ဒါပြည့်ကျုပ်တို့ရှင်းပြန်ကြတာပေါ့။ဒါပေမဲ့လောင်းကြီးသဘောမျိုးဂရိတရားတစ်ခုတော့ထားရမယ်။ဘာဂရိတရားလဲ။မင်းပြောကြည့်။ဒီပြောင်းဝဲမှာခမည်းပဲနိုင်နိုင်ကြောက်ပဲနိုင်နိုင်ဘလို့ရလက်မျိုးပဲထွက်လာခဲ့ပါစေခမည်းဒီဘွားကနေကျွတ်လို့ဖို့အတွက်ကိုအားထုတ်ရမယ်ဒါတော့ဂရိပေးပါရတယ်ငါလက်ခံတယ်ဂရိလည်းပေးတယ်ဒါပေမဲ့မင်းဟိုတနည်းအားလိုမျိုးတော့မလုပ်နဲ့ငါမင်းနောက်ကတ်မရအောင်ရတယ်လीကြောက်တမန်ရိုးကြအတိုင်းပဲရှင်းပြမယ်ဒါပြစ်ဆက်လိုက်ကြတာပေါ့နှစ်နိုင်တီတီကိုတချီတဲကိုရနာမမရှိထိုးတတ်ကြမယ်ရပါတယ်ငထွားနဲ့ငနဲ့ရဲ့ခန္ဓာကိုယ်ရအောင်သစ်တို့သဘောတူညီမှုရသွားခဲ့ကြတယ်ကိုထွားဖြစ်ပါမလားတစ်ဖက်မှာငနဲ့ကထောင်မူလာအောင်နဲ့ညူကြီးကငထွားရဲ့အနားကိုကတ်လာပြီးပြောတယ်သူတို့ကငနဲ့ကိုထိခိုက်မှာအတွက်စိုးရိမ်နေကြတဲ့ပုံပဲဖြစ်ပါတယ်ဒီအောင်သစ်ဆိုတဲ့လူကလက်ဝဲတမဆစ်ဆစ်ပဲလက်ဝဲတမဆစ်ဆစ်တွေကပြောရင်ပြက်တယ်လောက်ရင်ထက်တယ်ဘာမှစိတ်မပူနဲ့ညူကြီးဒီပြောင်မွေးဟာသူ့အတွက်ခုံသိက္ခာနဲ့သူချိရတဲ့ပညာရုပ်ကိုနောက်ဆုံးနှုတ်ဆက်တဲ့ပြံပွဲပဲညံ့မှုဆိုတာဘယ်သူစီမှာမှမရှိစေရအောင်တောင်းမပြီးကိုထွားခရူးဆိုင်ပါ
ငါထွားခေါင်းငိမ့်ပြလိုက်တယ်ပြီးတော့အင်းညိုချုပ်ပြီးညိုကြီးစီကိုကမ်းမိတယ်ကရောင်းကိုကြိုက်ပြီးတော့တစ်ဖက်ကအောင်တစ်ကလည်းဒီအတိုင်းပဲထောင်မူလာဦးနဲ့ညိုကြီးတို့ကနားဆုတ်ခဲ့ကြတယ်အဲဒီနောက်မှာတော့ငါထွားနဲ့အောင်တစ်တို့ရဲ့လက်ဝတ်ပွဲကစတင်ခဲ့လိမ့်ပြီထောင်မူလာဦးကတော့အချိန်မဲ့သူပေါ့ငါထွားနဲ့အောင်တစ်တို့နှစ်ယောက်ကိုရင်တွင်နဲ့ထိုးတက်ချိန်ကနိုင်ကြော်လာခဲ့ပြီငါထွားရောအောင်တစ်ပါလေရာထက်တူကောင်းမွန်လာပြီတက်လုံအဖြစ်လဲနှစ်ယောက်စလုံးကောင်းနေစေပဲရဲဘက်တွေကလည်းပြင်းပြင်းထန်ထန်ဆုံရှုံနစ်နာမှုမရှိစေတဲ့ဒီပြောင်ပွဲမှာနှစ်ဖက်စလုံးကိုမျှတပြီးတော့အားပေးကြတယ်ဒါကသူတို့ရဲ့အမြင်ပေါ့ပြောင်ပွဲကအပူအခွာအလုံးအသက်နဲ့တကယ်ကိုကြည်ကောင်းလုံးနေပြီးတော့တဖြည်းဖြည်းနဲ့ပို့ပို့လို့အကျိတ်နဲ့ရှိလာတယ်တစ်ချက်တစ်ချက်မှာငါထွားစီရလက်သီးချက်တွေကအောင်သစ်စီကိုထိထိမိမိထိကြကောင်းလာတယ်လို့တစ်ခါတစ်ခါမှလည်းအောင်သစ်ရဲ့လက်သေးချက်တွေကငထွားကိုထိထိမိမိထိမှန်တယ်။တကယ်တော့ငထွားနဲ့ငနက်ကကိုလုံးကိုတည်းရတော့ကွာဟောင်းမှုရှိပါတယ်။ဒါပေမဲ့ငနက်ရဲ့ခန္ဓာကိုယ်ရဲ့စီမှာရှိနေတဲ့အောင်သစ်ဆိုတာသစေတကောက်လေ။ဒီတော့ခန္ဓာကိုယ်ကွာဟောင်းမှုကထူးထူးခြားခြားကိစ္စမရှိဘူးဆိုပေမဲ့သူတီကိုယ်တည်းရှင်းပြထိုးတက်နေနိုင်တယ်။ပြန်ဝဲချင်းကတဖြည်းဖြည်းနဲ့တဏှာကြီးကျော်လာခဲ့ပြီ။ဒီခါမှာတော့အောင်သစ်ကငထွားပါလက်ရည်ကျလာသလိုဖြစ်လာခဲ့တယ်။အောင်သစ်ကသစေဆိုတာမှန်ပေမဲ့ငါထွားကတာမန်လူတယောက်လည်းမဟုတ်ဘူးလေ။ဟိုကျင့်စဉ်အောင်မြင်ထားတဲ့သူမဟုတ်လား။ဒီတော့သူ့ရဲ့လက်သေးချက်တွေကသစီအောင်တစ်ကိုကောင်းကောင်းကြီးထိခိုက်စေပါတယ်။လက်ရည်ကျခြင်းတူလာတဲ့အခါမှာတော့နှစ်ယောက်စလုံးဟာခွာတက်မှုကိုမပြုတော့ဘဲလုံတက်မှုကိုပြုလာတယ်။ပူကလုံထွေးနေတဲ့အချိန်မှာအောင်တစ်ကခေါင်းနဲ့ကြိတ်တယ်။ငါထွားကအောင်တစ်ကိုဒူးနဲ့တိုက်တယ်။ဒီအချိန်တိုင်းနှစ်ယောက်သားပြင်းပြင်းထန်ထန်ထိုးတက်နေကြတယ်။ထောင်မူလာဦးနဲ့ညိုကြီးတို့ဟာပြဲလူပြဲခင်ဖြစ်နေတဲ့အချိန်ကိုတကြည်ကြည်နဲ့အချင်းစိတော့မယ်အချင်းစိတော့မယ်ထောင်မူလာဦးကအော်တယ်ဒီခါမှာတော့အောင်သစ်ဟာလုံးတဲ့နေရာကနေခွာပြီးတော့ငထွားကိုနောက်ဆုံးတက်လက်သေးအဖြစ်ထိုးဖို့ပြက်တယ်ငထွားကလည်းပါနဲ့တယ်သုံးနေထားတဲ့ဒီပြိုင်ပွဲကိုအနာအရှုံးမရှိအောင်ထိုးဖို့အစကတည်းကအနာအရှုံးမပေါ်အောင်ထိုးဖို့ဆုံးဖြတ်ထားပြီသားအနာအရှုံးရှိလာရင်နစ်နာမှုတစ်ခုတော့အနေချင်းရှိလာနိုင်တယ်မဟုတ်လားသူရှုံးရင်တိတ်ခါအဖြစ်ကြနိုင်တယ်အောင်သစ်ရှုံးလေသူချစ်တဲ့လဝိပညာအတွက်နှုတ်ဆက်တဲ့နောက်ဆုံးပွဲကသူ့အတွက်ဝမ်းနည်းစရာဖြစ်စေလိမ့်မယ်။ငါထွားအောင်တစ်ကိုခွာခွင့်မပေးဘူး။အောင်တစ်ကအနိုင်ရလက်အတွက်ခွာပြီးထိုးဖို့ကိုကြိုးစားတယ်။အချိန်စိတော့မယ်။တိနေတောင်းလေးထောင်မူလာဦးကအချိန်စိမှုအတွက်ခဏရေတွက်နေပြီ။တရေပွဲပဲကိုအောင်တဲ့ငါထွားကပူကက်ချုပ်ထိုင်းငါပြုံးပြုံးကြီးပြောလိုက်တယ်။မင်းတမင်လောက်တာမှတ်လားငါထွားအနိုင်ရှုံးကကျုပ်တို့အတွက်ကောင်းကျိုးဖြစ်စေမှာမဟုတ်တာကိုအောင်တဲ့ခမားနဲ့ခမားချစ်တဲ့လက်ဝဲပညာရုပ်ကိုနှုတ်ဆက်တဲ့ဒီပွဲမှာခမားဘွားတွေကအကောင်းဆုံးပြောင်းဝဲတစ်ခုဖြစ်စေဖို့ကျုပ်ကရည်ရွယ်ခဲ့ပါတယ်ငထွားအချိန်စိတ်ပါပြီထောင်မူလာဦးနဲ့ညိုကြီးတို့ကအော်ဟိတ်ရင်ငထွားနဲ့အောင်တစ်တို့ကိုဆွဲဖြန့်ပြေဖို့လာကြတယ်ငထွားမင်းရဲ့ရည်ရွယ်ချက်ပြည့်ဝခဲ့ပါတယ်ဒီပြောင်းဝဲကအများအမြတ်မှာအနိုင်ရှုံးမပေါ်ဘူးဆိုပေမဲ့ငါပေးတဲ့အနိုင်ရလက်ကိုတော့မင်းရရှိခဲ့ပါလေမဟုတ်ဘူးကိုအောင်တဲ့ခမားကျုပ်ကမျှတစွာနဲ့တည်ကြခဲ့တာပါငါထွားရဲ့စကားအဆုံးမှာအောင်တဲ့ကခေါင်းကိုရမ်းခါလိုက်တယ်မဟုတ်ဘူးငါထွားစိတ်တက်ရေးရအဖြစ်တော့မင်းရတာငါ့ကိုအနိုင်ရရှိသွားခဲ့တာပါဘာပဲဖြစ်ဖြစ်ဒီပြောင်ပွဲကငါ့ဘဝထဲမှာတစ်ခုတည်းသောအကောင်းဆုံးပြောင်ပွဲဖြစ်စေခဲ့ပါလေမင်းဟာလောကအတွက်သိတ်ကိုတန်မှုရှိလို့နဲ့လူတစ်ယောက်ပါငါမင်းကိုကျေးဇူးတင်ပါတယ်ငါထွားငါတို့နှစ်ယောက်ရဲ့ပြောနေတဲ့စကားတွေကိုကျန်တဲ့လူတွေကငြိမ့်သက်ပြီးနားထောင်နေကြတယ်။ထောင်မူလာဦးကကဲကိုအောင်တဲ့အခုပြောင်းမွေးရပြီးခဲ့ပြီဆိုတော့ကျုပ်တို့ဘက်ကခမရအတွက်ဒီရက်တွေထဲမှာပဲယေဇူးကုတော်လုပ်ပေးမယ်။ခမရဘက်ကယေဇူးကုတော်အဟုန်ကိုအရယူပြီးခမရဂရိအတိုင်းတည်ကြည်အောင်လှုံ့ဆော်ပေးပါ။ရပါတယ်ထောင်မူ။ငါဂရိကိုငါတိမပါ။ပြီးတော့ဒီယေဇူးကုတော်ပြုတ်ပေးမအောင်ငါမင်းတို့ကြားမှာပဲစောင့်နေပါမယ်။ကောင်းပါပြီကိုအောင်တဲ့ငါကြောက်ခန္ဓာရှင်လဲနှွမ်းလောက်ပြီငါထွက်တော့မယ်ဟုတ်ပါပြီကိုအောင်တဲ့အောင်တဲ့ကငါထွားကိုကြည့်လိုက်တယ်ငါထွားငါမင်းတို့တော့ဘယ်ဘွားရောက်ရောက်ကောင်းသောတရိယာချင်းနဲ့တရိယာနေမှာပါငါထွားစီကလှိုင်လဲလွန်းနဲ့အပြုံးတစ်ခုနဲ့အတူတူခေါင်းငယ်တုပ်ပြန်လာခဲ့တယ်ဒီခဏမှာပဲအောင်တဲ့ဟာထွက်ခွာလာခဲ့ပြီခန္ဓာပိုင်ရှင်ငနက်ကတော့ပြော့ခွေလို့လဲကျသွားခဲ့တယ်အဲနောက်တခဏအကြာမှာတော့ငနက်ဟာတရိယာလာခဲ့တယ်ဒါပေမဲ့ခန္ဓာကပြင်းမှန်းနေတဲ့အတွက်ကြောင့်ချက်ချင်းကိုပဲပြန်လဲလို့အိပ်ပျော်သွားခဲ့တယ်။နောက်တနေ့မနက်အချိန်ငနက်တယောက်သူ့ရဲ့အိပ်ရာစီမှာငေါင်းစင်းစင်းနဲ့ထိုင်နေမိတယ်။ရေဘက်တွေကတော့လောက်ွက်တွေစီကိုသွားကုန်ကြပြီ
တယောက်မှမတွေ့ရအောင်ခန္ဓာကိုယ်တစ်ခုလုံးကလည်းကြိုက်ခဲနာကျင်လွန်းနေတယ်ဒါကြောင့်ငနဲ့တယောက်တည်းသူ့ကိုယ်သူဘာဖြစ်နေမှမသိငေါစင်းစင်းနဲ့ထိုင်နေတယ်ထိုင်နေရင်အချိန်အတော်လေးကြာတော့အဝေးစရာအဆူညံတဲ့မျိုးကိုငနဲ့ကြားမရတယ်ပြန်လာကုန်ကြပြီထင်တယ်ငနဲ့ထိုင်ရာကနေထပြီးမျှော်ကြည့်တော့ရဲဘက်တွေထမင်းစားပြန်လာခဲ့ကြတာရဲ့တိတ်မကြပါဘူးငနဲ့စီရောထောင်မူလောက်ဦးငထွားနဲ့ညိုကြီးတို့ရောက်လာခဲ့ကြတယ်ငနဲ့ဘယ်လိုလဲတတရဲ့လားတတပါတယ်ထောင်မူဒါပေမဲ့ကျုပ်ဘာဖြစ်တာမှမသိဘူးဖြစ်နေတယ်ကျုပ်ကနေမကောင်းဖြစ်နေရလားမင်းကမင်းအချစ်တော်ကြီးနဲ့တွေ့လာတာငနဲ့ရဲ့အမေကိုညိုကြီးကဆက်ဖြည်းဖြည်းမျက်နှာပြင်းနဲ့ကြောင်းဝင်ဖြေလိုက်တယ်ငါအချစ်တော်ကြီးငါအချစ်တော်ကြီးကဘယ်သူတော့ဟင်မင်းတကယ်ပဲဘာမှမမှတ်မိဘူးလားအေးမနေ့ကငါလောက်ွက်ထဲမှာအိပ်ပျော်သွားတယ်ပေါင်တဲ့အချိန်ကျငါ့ကိုရဲဘက်တစ်ယောက်ကလာခေါ်တယ်ပြီးတော့ငါသူနဲ့ပြန်လိုက်လာခဲ့တာရေဒါပဲငါမှတ်မိတယ်အချစ်တော်ကြီးနဲ့ကဘယ်မှာဆုံတာတော့ဘယ်သူတော့ငါ့ကိုပြောပြစမ်းမအောင်ငနဲ့ရဲ့အမေကြောင့်ထောင်မူးလောက်ဦးငထွားနဲ့ညိုကြီးတို့တော့ရောက်ရီးမိကုန်ကြတယ်ဟေးညိုကြီးတို့ကိုထွားတို့ပြောပါဆိုဗျာအေးအေးအေးပြောပြမယ်မင်းအချစ်တော်ကြီးဆိုတာအောင်တက်လေအောင်တက်ညိုကြီးရဲ့စကားဆုံးငနဲ့မျိုးလုံးတွေပြူးသွားတယ်အောင်တက်ဆိုတာဟုတ်ဟုတ်ငနဲ့ရဲ့စကားတန်တွေကလက်ချောင်းစီမတည်တစ်ဆွနေတယ်ထောင်မူလာဦးကဟုတ်တယ်တန်လျာ3စီရာ19ရောက်မြောက်ရဲဘက်သားတစ်စိအောင်တက်ဆိုတာညာတော့ကမင်းကိုလာခေါ်ခဲ့တဲ့သူပဲဗျာထောင်မူလာဦးပြောလိုက်တဲ့စကားအဆုံးမှာတော့ငနဲ့တယောက်ပက်လန့်လန့်လဲကျသွားပြီးတတိပြက်လက်သွားခဲ့ပါတော့တယ်ပရိသတ်များရှင့်ဒုတ်ပြီးဒါပြီးငထွားနဲ့စကိုးရောင်မြောက်ရဲဘက်သားဇလန်လျာတော့ဒီလောက်ပါပဲနော်နားစင်အားပေးခဲ့ကြတဲ့ပရိသတ်တွေတူချင်းစီကိုကျေးဇူးထူးပဲတင်ရှိသလိုစာရေးဆရာနာယိုစေတက်ကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင့်ဒီဇလန်လေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမချင်းတွေကိုအစဉ်ထာဝရပတ်ဆိုင်နိုင်ကြပါစေရှင်